တချင်းမဲ့ဆိုတော့တာမဟုတ်ဘူးဆိုတော့ရေချေဆက်သွားစေချင်ပါတယ်လို့ပဲမှာတော့နောက်ချစ်ချင်းမေတ္တာအပြင်မေတ္တာလေးနဲ့သူ့ဖေးမကြပါလို့ချက်ဆက်တော့အလုံးတော့ဆိုချင်တဲ့သဘောမျိုးပေါ့နော်။ဒါကြောင့်ခုနကပြောသလိုပေါ့မေတ္တာလေးနဲ့ဖေးမကြပါလို့ပဲပြောချင်တယ်တယောက်နဲ့တယောက်လေးဟုတ်ပါပြီမေတ္တာနဲ့ဆိုရရအောင်ပါတယ်ဆိုတော့ဟိုဘာမှမသိသေးတဲ့ကိုယ့်ရဲ့မောင်လေးညီမလေးလို့သတ်မှတ်ပြီးတော့ပဲဟုတ်ပါတယ်ဟိုဘယ်လိုပြောမလဲလူပညာရှင်ဖြစ်ဖို့အတွက်မျှော်မှန်းပြီးတော့ဖေးမကြစေချင်ပါတယ်အားလုံးပဲမင်္ဂလာပါ baseball ကနေကြိုဆိုလိုက်ပါတယ်ဗျမနေ့တုန်းကကျွန်တော်တို့ဆရာမြင့်မို့အောင်နဲ့ဆရာဝီကြီးတို့ကပေါ့နော်ဒီ anonymous ပေါ်မှာဘယ်လိုမျိုးအကြံပြုတယ်ဘယ်လိုမျိုးဝေဖန်သုံးသပ်တယ်ဆိုတော့ဗီဒီယိုဖိုင်လေးကိုကျွန်တော်တင်ပေးခဲ့တယ်ပေါ့နော်အဲဗီဒီယိုဖိုင်ကိုအားလုံးလည်းကြည့်ပြီးသွားပြီလို့ကျွန်တော်မျှော်လင့်ပါတယ်မကြည့်ရသေးဘူးဆိုလည်းသွားပြီးတော့ကြည့်ပေးကြပါနော်အရင်အားရစရာကောင်းတယ် anonymous ရဲ့သူ့အပေါ်မှာပေါ့နော်သူတို့ရဲ့အမြင်ကိုပြောတဲ့အခါမှာပေါ့နော်အရင် positive ဆန်ပြီးတော့တကယ်ပဲကောင်းတဲ့အလားအလာတွေတွေ့ရတယ်ပေါ့နော် okay ဒီနေ့မှလည်းကျွန်တော်တို့ကဒီတိုင်းတယောက်ဖြစ်တယ်ဗောနော်ဒီဆိုတီးတီးဆိုပြန်ပြန်မှာတိုင်းတယောက်ဖြစ်တယ်တီးဆိုချောစုခင်ရဲ့ဒီသူ့ရဲ့အမြင်ဗောနော် anonymous ပေါ်ကိုမြင်တဲ့အမြင်လေးကိုဗောနော်ပြီးတော့ anonymous ပေါ်မှာဘယ်လိုမျိုးဗောနော်ပန့်ပိုးရမလဲဆိုတဲ့အားလေးဗောနော်သူစကားပြောထားတာလေးရှိတယ်ဗောနော်အဲ့ဒါလေးကိုကျွန်တော်ကရှာဖွေပြီးတော့တင်ဆက်ပေးထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီချောစုခင်ကဘယ်လိုမျိုး anonymous ကိုအကြံပြုထားလဲဘယ်လိုမျိုးဖြစ်စေခြင်းလဲဘယ်လိုမျိုးမျှော်လင့်ထားလဲဆိုတဲ့အားလေးဗောနော်ကျွန်တော်တို့တစ်ချက်သွားကြည့်လိုက်အောင်ခါကြရင်လေအဲ့ဒီကလေးလေးကလေဖြစ်နိုင်ရင်တော့အတတ်နိုင်ဆုံးဟိုဘယ်လိုပြောမလဲအစိမ်းရလာတာကွာကလေးလေးကသေးသေးလေးကွာအစိမ်းရလာတာဖြစ်တဲ့အတွက်ဟိုငယ်လဲငယ်သေးတော့မန်ဒီမာနလေးတွေလည်းနည်းနည်းရှိတဲ့ပုံစံမျိုးလေးတွေဖြစ်သွားတာလည်းဖြစ်ရင်ဖြစ်မှာပေါ့နော်ငကိုလေးကရှိတာလည်းဖြစ်ရင်ဖြစ်လိမ့်မယ်အဲ့ဒါကိုသူသာပပနဲ့နဲ့ထိမ့်သိမ့်နိုင်မယ်ဆိုလို့ရှိရင်တော့ရေရှည်ဆက်သွားဖို့အတွက်တော့ဟိုကြံပြတာကောင်းပါတယ်ဖြစ်စေချင်ပါတယ်ဘာလို့လဲဆိုတော့ तू ကချင်းလေးတွေလည်းရေးတတ်တယ်ချင်းလေးတွေလည်းတသိမ့်မြက်ကလေးဆိုတတ်တာဖြစ်တဲ့အတွက်ကွာတမန်တချင်းမဲ့ဆိုတတ်တာမဟုတ်ဘူးဆိုတော့ရေရှည်ဆက်သွားစေချင်ပါတယ်လို့ပဲမှာတော့နောက်ချစ်ချင်းမေတ္တာအပြင်မေတ္တာလေးနဲ့သူ့ဖေးမကြပါလို့ချက်ဆက်တော့အလုံးတော့ဆိုချင်တဲ့သဘောမျိုးပေါ့ဟုတ်ပါတယ်မမကတော့ရင်ခုန်စိတ်လှုပ်ရှားတာထက်လေသူတို့ချင်းလေးတွေဟိုချင်းကောင်းလေးတွေကိုနားထောင်အောင်ပါဖြစ်တဲ့အတွက်ရန်ဝန်းတာနေပါလေစစတော့ဘယ်လိုမြင်မိလဲဆိုတော့သူတို့ကလေရန်တက်ချတဲ့အရွယ်ဖြစ်နေတဲ့အတွက်တချို့အမားလေးတွေသူတို့ကဟိုမမြင်နိုင်ကြဘူးပေါ့နော်ဟုတ်တယ်မစင်ကျင်နိုင်ကြဘူးဖြစ်တာဒါကလည်းဘာမှမဟုတ်ပါဘူးသူတို့ကလေဒီအခုဆိုရင် group like camp လေးတွေလိုမျိုးသဘောထားကြတဲ့အတွက်အားလုံးကတစုတစည်းဖြစ်နေတော့ကားလည်းချစ်ပြီးတော့ပျော်နေကြတာအဲ့ဒီအချိန်မှာညနေဆိုလို့ရှိရင်လည်းသူတို့ကလေမနာဘူးတချင်းတွေစိုးကြရဲဆိုတော့တကယ်တကယ်ပြိုင်ပွဲကိုရောက်လာတဲ့ခါကျရင်အခုဆိုလဲရှေ့မှာလဲကြုံခဲ့ရတာပေါ့နော်အတန်တွေကလေကွဲအပ်ပြီးတော့အဲ့လိုမျိုးတွေမြင်နေရတယ်ကြားနေရတာဖြစ်တဲ့အတွက်အခုပြိုင်ပွဲမှာတော့တကယ်စကားတွေလည်းတတ်နိုင်တလို့မပြောဘဲနဲ့သေချာချာခွေလေးပင်လေးကိုတနာတော့အပြင်ဆူဆောင်းပြီးတော့ခါလည်းနော်ဟုတ်ပါတယ်ကျွန်တော်တို့ anonymous လဲဒီနေ့ပြန်ပါဘောเนาะဒါလိုက်လွှင့်ပြီးတချင်းဆိုတာလေးတွေပေါ့เนาะသတိထားစီခြင်းねဘာလို့ဆိုတော့အတန်နာပြီးတော့ပေါ့เนาะပြန်ပွဲနေကြမှာပြန်နိုင်မှာဆိုလို့ပေါ့เนาะဘာပြောဘလောက်ပဲအပြင်မှာကောင်းကောင်းပေါ့เนาะပြန်ပွဲနေမှာတခုခုသူပြိုင်တဲ့အချိန်မှာပေါ့เนาะတချင်းကအလွဲချော်တခုခုဖြစ်သွားတယ်ဆိုရင်ဒိုင်နေကအဲ့ဒီနေ့မှာပြိုင်တဲ့တချင်းကိုပဲအတီမှတ်ယူမှာဖြစ်တဲ့အတွက်ပေါ့เนาะအတန်နေမနာအောင်ပေါ့เนาะချောစုခင်ကအကြံဉာဏ်ပေးလာဖြစ်ပါတယ်အဲ့လိုစိုးစေခြင်းပါတယ်ဘာလို့ဆိုတော့ပြိုင်ပွဲဖြစ်တဲ့အတွက်နည်းနည်းလေးမှားတာနဲ့ကိုကကြံခဲ့ပါလေ yes yes ဆိုတော့အဲ့လိုအဲ့ရလေးတွေပေါ့ဆိုအိတ်ပါစေနာနဲ့ပြောရဟုတ်တယ်အားရှိအောင်နေပါလို့ပြောကြမှာဟောအရင်မိုက်တာတချင်းနေဆိုလို့ရှိရင်လေအော်တချင်းတို့ကအစ်စ်ကိုကတေးအစ်စ်ကတေးတေးဆိုတေးရဲ့အစ်စ်ရေးထားတဲ့တချင်းကိုတေးဆိုကအစ်စ်ကဆိုရတယ်ဆိုတော့ဟာတချို့ကလေးလေးတွေဆိုတာများလို့အိုးလန်ထွက်လာပဲဆိုတော့လေအရန်ကျေနပ်တာသဘောတွေကြာပါလေသူ့ကိုကြာတော့မမလေပထမအဲ့ပြိုင်ပွဲမှာသူနာမည်မကြီးသေးဘူးတဝက်လောက်ဩဂတ်စ်လတဝက်လောက်မှာသူနာမည်စကြီးလာတော့စကြီးလာတော့ခါကျဟဲ့ဒီကလေးလေးငါတို့ပြိုင်ပွဲရပါလားပေါ့နော်ကြည့်ပြီးရခါကျတော့အိုးဟိုဘယ်လိုပြောမလဲသူကမမတည်တဲ့လောက်သူ့ကိုကြည့်ရမယ်ဆိုလို့ရှိရင်သူကလေအယိုးသားဆုံးတစ်ချင်ကိုဆိုတယ်ပြီးရင်သူ့စတိုင်လေးနဲ့သူဆိုတယ်ဘယ်သူ့စတိုင်မှာခိုးမချဘူးကသူ့စတိုင်လေးနဲ့သူဆိုတယ်ပြီးတော့တစ်ချင်လေးကိုတသက်ရက်ကိုဆိုတယ်ဆိုတော့
ဘာလို့လဲဆိုတော့သူကချင်းလေးတွေလည်းရေးတတ်တယ်ချင်းလေးတွေလည်းတသိမ့်မြက်ကလေးဆိုတတ်တာဖြစ်တဲ့အတွက်ကွာတမန်တချင်းမဲ့ဆိုတတ်တာမဟုတ်ဘူးဆိုတော့ရေချေဆက်သွားစေချင်ပါတယ်လို့ပဲမှာတော့နောက်ချစ်ချင်းမေတ္တာအပြင်မေတ္တာလေးနဲ့သူ့ဖိမကြပါလို့ကျုပ်ဆိုတော့အလုံးတောက်ဆွချင်တဲ့သဘောမျိုးပေါ့နော်ခံနိုင်စေချင်ပါတယ်ခံနိုင်စေချင်တယ်ဆိုတော့ဘယ်လိုလဲဆိုတော့လေနောက်သူ့ကြည့်ရတော့ပျော်နေတဲ့ပုံပါပဲသို့တော်လဲပဲပေါ့နော်ဘာမှပြမှာတော့တတ်နိုင်တလောက်ကတော့ဒါကြောင့်ခဏပြောသလိုပေါ့မေတ္တာလေးနဲ့ဖိမကြပါလို့ပဲပြောစင်တယ်တယောက်နဲ့တယောက်လေဟုတ်ပါတယ်မေတ္တာနဲ့ဆိုရရအောင်ပါတယ်ဆိုတော့ဒါစကားကောင်းတယ်ဘာမှမသိသေးတဲ့ကိုယ့်ရဲ့မောင်လေးညီမလေးလို့သတ်မှတ်ပြီးတော့ပဲအဲဘယ်လိုပြောမလဲလူပညာရှင်ဖြစ်ဖို့အတွက်မျှော်မှန်းပြီးတော့ဖိမကြစေချင်ပါတယ်အဲဟာကြတော့လေလေရှိတော့ရှိတာပေါ့နော်ဘာမှလည်းခံရခဲ့ရတာရှိတယ်ဒါပေမဲ့အများကြီးငါကတော့ခံရတယ်ကငါ့ကိုပြောခံရတယ်လို့ဒရာမာမှအသိမခင်ဘူးအများကြီးပျော်တာမှမွေးကလေးပျော်လာတာမသိပါဘူးအဲ့လိုပြောတာနော်ဆိုတော့အဲ့ဒီစိတ်နဲ့နေတဲ့အတွက်ကျန်တာတွေအားလုံးကလည်းဟိုမြားတွေလိုပေါ့ပျော်ပြီးတော့နေတဲ့အတွက်ဟိုမုန်းတဲ့မြားတွေလည်းကြာကုန်သလားတော့မသိပါဘူးအဲ့လိုမျိုးဆိုတော့ဟို positive thinking နဲ့ပဲနေပါအကောင်းမြင်ဝါဒအကောင်းမြင်စိတ်ကလေးနဲ့ပဲနေကြပါလို့ Okay ဒါတော့မချောစုခင်ကဒီ anonymous ပေါ်မှာမြင်တဲ့အမြင်ရအကြံပေးတဲ့စကားဖြစ်ပါတော့เนาะအာခုနမချောစုခင်ပြောသွားတဲ့အတိုင်းပဲပေါ့เนาะအားလုံးက positive thinking နဲ့ပေါ့เนาะမေတ္တာစိတ်လေးနဲ့ပဲအားပေးကြရင်တော့ပိုကောင်းမယ်ပေါ့เนาะဘာပြောသူစကားပြောမတတ်ပါမယ်လေပေါ့เนาะအခုချိန်မှာအများကြီးပြင်ဆင်ထားတယ်အများကြီးပြန်လဲပြီးတော့ပေါ့เนาะဒီ coach ဒီ dye တွေကနေပြန်ပြီးတော့ပေါ့เนาะတန်တန်းနေပြန်ပြီးသူ train နေအခါမှာစကားပြောတာလေးတွေအဆင်ပြေလာတယ်ပေါ့เนาะအာအဲ့တော့ဒီဆရာကောင်းနေနဲ့တွေ့တဲ့အခါမှာတော့တပည့်ကတော့ပန်းကောင်းပန်မယ်လို့ကျွန်တော်ယုံကြည်တယ်ပေါ့เนาะဒီတန်တန်းနေပြီးသွားတဲ့အခါမှာဒီ thesis ဆိုပြန်ပြီးပြီးသွားတဲ့အခါမှာပေါ့เนาะအာသူ့ရဲ့ပင်ကိုပေါ့နော်ဒီအစွမ်းနေပေါ့နော်တော့သူရဲ့ဇယိုက်နေပေါ့နော်အလုံးပြောင်းလဲပြီးတော့အစ်စ်လူတစ်ပုံစံနဲ့ပြန်လာမယ်လို့ကျွန်တော်မျှော်လင့်နေပေါ့နော်ဟုတ်ပြီဘာပြောပေါ့နော်ကျွန်တော်မြန်မာနိုင်ငံလူငယ်တယောက်ဖြစ်တဲ့အတွက်ပေါ့နော်အားလုံးပဲအာ positive thinking လေးနဲ့မေတ္တာစိတ်လေးနဲ့ကျွန်တော်ဆက်ပြီးတော့အားပေးအောင်ပေါ့နော်အာဒီမှာပြီးလို့ကြည့်ရတူတွေထဲမှာတော့ anonymous fan တွေများမယ်ပေါ့နော်ကိုက anonymous fans မဟုတ်ဘူးဆိုရင်လည်းပေါ့နော်အာတိုက်ခိုက်တာမျိုးမဟုတ်ဘဲနဲ့အာကိုအားပေးခြင်းနဲ့ဖန်ပေါ့နော်ကိုလူအားပေးလို့ရတယ်ပေါ့နော်ကောင်းကောင်းလေးအားပေးပြီးတော့တယောက်နဲ့တယောက်မတိုက်ခိုက်ဘဲနဲ့ဒီ9ရက်နေ့ကြိုင်ပေါ့နော်ကျွန်တော်တို့အာဒီ semi final အတွက်ပေါ့နော်ပြိုင်တဲ့အခါမှာကျွန်တော်တို့အားပေးကြရအောင်လို့ကျွန်တော်ဒီကနေ့တိုက်တွန်းလိုပါတယ်ကျေးဇူးတင်နေကျွန်တော်နောက်ပြီးကြမှာပြန်တွေ့ရအောင်နော် bye